အားလုံးပဲမင်္ဂလာပါဒီနေ့ကတော့တမန်တော်ဝတ္ထုအခန်းကြီး19ကိုဆင်ခြင်ကြည့်အောင်အာဘောလူဒီကိုရိန်ထူမြို့၌နေစဉ်ဘောလူဒီအထက်အရက်များကိုရှောက်သွားပြီးမှအဲဖက်မြို့သို့ရောက်၍တပည့်တော်တို့အချို့တို့ကိုတွေ့လင်တင်တို့ဒီယုံကြည်သည့်နောက်တန်ရှင်တော်ဝိညာဉ်တော်ကိုခံကြပြီလို့ဟုမေးသည်ရှိသောတန်ရှင်တော်ဝိညာဉ်တော်တက်ရောက်ဒီကိုကျွန်ုပ်တို့မသိပါဟုပြောဆိုကြ၏ဘောလူကလည်းတို့ဖြစ်လင်တင်တို့ဒီအဘေမီသောဗိဒိဆန်ကိုခံကြသည်ဟုမေးလေယောဟန်၏ဗိဒိဆန်ကိုခံပါသည်ဟုပြောဆိုကြ၏ပေါလုကလည်းယောဟန်ကငါနောက်ကြွလာသောသူကိုယုံကြည်ရမည်ဟုလူများတို့အားပြောဆိုလက်နောင်တနှင့်ဆက်ဆိုင်သောဗိဒိဆန်ကိုပေး၏ထိုတို့ဆိုရတွင်ယေရှုခရစ်ကိုဆိုလိုသည်ဟူသောစကားကိုကြားလေထိုတို့သည်သခင်ယေရှု၏နာမ၌ဗိဒိဆန်ကိုခံကြ၏ပေါလုသည်လည်းသူတို့အပေါ်၌လက်ကိုတင်လင်တန်ရှင်တော်ဝိညာဉ်တော်သည်ဆင်းသက်တော်မူသဖြင့်သူတို့သည်အမျိုးမျိုးသောဘာသာစကားကိုပြော၍ပရောဖက်ပြုကြ၏သူတို့သည်အယေအတွက်အားဖြင့်တစ်ကျိတ်နှစ်ယောက်မြလောက်ရှိသည်ထိုနောက်မှပေါလုသည်တရားစရသို့ဝင်၍3လပတ်လုံးဖျားသခင်နိုင်ငံတော်အကြောင်းကိုဆွေးနွေးနေတော်၍ဖျားယောင်းသွေးဆောင်သဖြင့်ရဲရဲစွာဟောပြောလေ၏အချို့တို့သည်ခိုင်မာသောစိတ်ရှိ၍မယုံကြည်ဘဲနေလေလူအများရှိမှထိုဘာသာကိုကဲ့ရဲ့သောအခါပေါလုသည်သူတို့အထက်မှထွက်သွား၍တပည့်တော်တို့ကိုအတီးအခြားခွဲထားပြီးမှသူရန်နုအမည်ရှိသောသူ၏စာတင်စရက်၌နှစ်ပတ်လုံးနေ့အတိုင်းဟောပြောသောအပြင်အာရှိပြီးသားဖြစ်သောယူဒလူဟေလဒလူအပေါင်းတို့သည်သခင်ယေရှု၏နှုတ်ကပတ်တော်တရားတော်ကိုကြားရကြ၏ဘုရားသခင်သည်ပေါလုလက်ဖြင့်အလွန်တရားထူးဆန်းသောတကူးများကိုပြတော်မူသည်ဖြစ်၍ပေါလုသုံးသောပဝါခပန်းတစ်ခုခုကိုအနာရောဂါရှိသောသူတို့စီသို့ပေးလိုက်၍သူတို့သည်အနာရောဂါနှင့်ကင်းလွတ်ကြ၏နတ်ဆိုးတို့လည်းထွက်သွားကြ၏ထိုအခါအရရတို့လဲလေ၍ဒိတန်သစ္စာပေးတတ်သောယူရလူအချို့တို့ကပေါလုဟောပြောသောယေရှုကိုငါတိုက်တည်၍တင်တို့ကိုဒိတန်သစ္စာပေး၏ဟုဆိုလဲနတ်ဆိုးဆွဲသောသူတို့၏အပေါ်၌သခင်ယေရှု၏နာမကိုမဆန်းကြ၏တကယ်ဝအမည်ရှိသောယပရောဟိမင်း၏သား9ယောက်တို့သည်သူတို့ပြုကြ၏နတ်ဆိုးကလည်းယေရှုကိုငါသိပေါလုကိုလည်းငါသိတင်တို့ကအဘယ်သူနည်းဟုပြောဆိုပြီးလင်နတ်ဆိုးဆွဲသောသူသည်ထိုသူတို့အပေါ်သို့ခုန်တက်၍နိုင်သည်ဖြင့်လူရဲ့နှိစက်သောကြောင့်ထိုအိမ်မှအဝတ်မပါဘဲအနာများနဲ့ထွက်ပြေးစေ၏ထိုအကြောင်းအရာကိုအေဖက်မြို့၌နေသောယူဒလူနှင့်ဟေလဒလူအပေါင်းတို့သည်ကြားသိလျှင်ကြောက်ရွံ့ခြင်းသို့ရောက်၍သခင်ယေရှု၏နာမကိုချီးမွမ်းကြ၏ယုံကြည်သောသူအများတို့သည်လည်းလာ၍မိမိတို့အချင်းကိုဖော်ပြလက်တောင်းပန်ကြ၏နတ်ဝိစာအသက်ကိုသုံးဆောင်သောသူအများတို့သည်လည်းမိမိတို့စားဆောင်ကိုယူခဲ့၍လူအပေါင်းတို့ရှေ့မှမြည်ရှုကြ၏စားဆောင်အဖို့ကိုချိန်တွက်သောငွေအတပြား9000ထိုက်တီကိုတည်ကြ၏ထို့သောသခင်ဖျား၏သာသနာတော်သည်တကိုးနှင့်တူးပွား၍အောင်မြင်လေ၏ထိုနောက်မှပေါလုကငါသည်မာဂေဒေါနိပြည်နှင့်အာခါရပြည်ကိုရှောက်သွားပြီးလျှင်ယေရုရှလင်မြို့သို့သွားမည်ထိုမြို့သို့ရောက်ပြီးသည့်နောက်ရောမမြို့ကိုမြင်ရမည်ဟုစိတ်ထဲ၌အကြံရှိသည်ဖြစ်၍မိမိအားလှုပ်ကြွေးသောသူနှစ်ယောက်တိမောသေနှင့်အေရာတို့ကိုမာဂေဒေါနိပြည်သို့ဆေလွပြီးမှမိမိသည်အာရှိပြည်၌ခဏနေသေး၏ထိုအခါဘာသာတရားကြောင့်ရောက်သောအမှုကြီးဟုမူကားဒေမန်သေရိအမည်ရှိသောပန်းထိန်သမားတစ်ယောက်သည်အာဒေမိနတ်သမီးငွေဗိမာန်ငယ်တို့ကိုလှုပ်သည်ဖြင့်
ပန်းထိန်သမားတို့အားစီးပွားများကိုပြုတတ်၏သူတို့သည်ပန်းထိန်သမားတို့နှင့်ထိုတို့သောအတတ်ပညာများကိုစုယုံစေပြီးလေအချင်းလူတို့ဤအသက်ကိုအမိပြု၍ငါတို့၌အကျိုးစီးပွားဖြစ်သည်ကိုတင်တို့တည်ကြ၏ယခုတွင်ထူပေါ်လို့ကလူလက်ဖြင့်လုပ်တော့သမျှတို့သည်ဖျားမဟုတ်ဟုဆိုသည်ဖြင့်ဖဲမျိုးမှစား၍အားရှိပြီးတစ်လျှောက်လုံးကုံမတတ်လူအပေါင်းတို့ကိုဖျားယောင်သွေးဆောင်တွေကိုတင်တို့သည်မြင်လဲကြားလဲရှိကြ၏ထိုတို့လူအများတို့သည်ငါတို့၏အသက်ကိုကဲ့ရဲ့သည့်တာမကကြီးမြတ်သောနတ်သမီးအာဒေမိ၏ဗိမာန်တော်ကိုပမာဏမပြုသဖြင့်အားရှိပြီးတစ်လျှောက်လုံးမှစား၍လောကီနိုင်ငံသားတို့ကိုးကွယ်သောဘုံအတရေတော်သည်ပျက်စီးခြင်းသို့ရောက်မည်ကိုစိုးရိမ်စရာအကြောင်းရှိသည်ဟုပြောဆို၏ထိုစကားကိုကြားလျှင်ထိုတို့သည်ဒေါရအမျက်နှင့်မိသဖြင့်ဖက်လူတို့၏အာတေမိသည်ကြီးမြတ်တော်မူ၏ဟုအော်ဟစ်ကြ၏တမျိုးလုံးယုံရင်ခတ်မြဖြစ်၍ဘောလူနှင့်အတူဒေတာစာရီလေလေတော်မာဂေဒေါနီလူကာရုနှင့်အာရိတာခုတို့ကိုဆွဲယူပြီးလေဝဲခံစရာဇရက်သေးတို့ညီညွတ်စွာတဟုန်တည်းပြေးဝင်ကြ၏ဘောလူသည်လူစုထဲသို့ဝင်ချင်းငါအလိုရှိလေတပည့်တော်တို့သည်မေတ္တာကြ၏ဘောလူ၏အဆွေဖြစ်သောအာရှိပွဲမင်းအချို့ကလည်းပွဲခံရာဇရက်သေးသို့ကိုမအပ်ပါနှင့်ဟုသူထံသို့ဆဲလွ၍တောင်းပန်လေ၏လူစုတို့သည်ယုံရင်ခမ်းမြဖြစ်၍တယောက်ခြားစီအော်ဟစ်သဖြင့်လူအများတို့သည်မိမိတို့စုဝဲရအကြောင်းကိုပင်မိမိတို့မသိကြယူဒလူတို့သည်အားလဲစုံကိုအခွင့်ပေး၍သူတစ်ပါးတို့သည်လူစုရှိသို့တွားစေသဖြင့်သူတွေလက်နှင့်အမတ်ပေး၍အပြစ်ဖြေရာစကားကိုလူအများတို့အားပြောခြင်းသာအလိုရှိသူသည်ယူဒလူဖြစ်သည်ကိုသိကြလေဖက်တို့ဤအာဒေမိသည်ကြီးမြတ်တော်မူ၏ဟုနန္နာရီခံရလာအောင်လူအပေါင်းတို့သည်တဒန်သိနှင့်ဟစ်ကြ၏မြို့စရဲသည်လူအများတို့ကိုသိစေပြီးလေဖက်လူတို့ဖက်မြို့သည်ဇုတဘုရားထံမှကြသောယုတ်တုတော်တဲဟုသောကြီးမြတ်တော်မူသောအာတေမိကိုလုံးကျွေးသောဘုရားကျွန်ဖြစ်သည်ကိုမတိသောသူတစုံတယောက်မရှိသလောဤအရာများကိုငင်းခုန်ဖွယ်မရှိသည်ဖြစ်၍တင်တို့သည်တိတ်ဆိတ်စွာနေတင်ကြ၏မစင်ခြင်းပဲအပေမှုကိုမြမပြုတင်ကြဗိဗ္ဗံတော်ကိုလူယူဖြစ်စေခြင်းမရှိတင်တို့၏ဖျားကိုမကဲ့ရဲ့သောဤလူတို့ကိုတင်တို့သည်ဆောင်ယူခဲ့ကြပြီတကားဒေမေတရိမဆာ၍လူတို့နှင့်အတူရှိသောပန်းထိန်သမားတို့သည်တစုံတယောက်သောသူ၌အမှုရှိလျင်ယုံတော်ရှိမြို့ဝင်မင်းလည်းရှိအမှုဒီချင်းတရားသွေးစေကြ၏သို့မဟုတ်တင်တို့သည်အခြားအမှုကိုစီရင်ခံလိုလေတရားသောအစီအဝေး၌စီရင်ရလိမ့်မည်ယင်းနှင့်ယုံရင်ခတ်ခြင်းကိုပြုသောကြောင့်အမှုရောက်မည်ဟုစိုးရိမ်เสียရှိအကြောင်းမူကားဤမတရားသောစီဝေခြင်းအကြောင်းကိုပြောเสียသစုံတစ်ခုမရှိဟုဆိုပြီးလေအစီအဝေးကိုဖျက်လေ၏အာမင်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ